ဒါရင်ဘက်ချင်းပေါင်းနာပြီးသားဆိုတော့ကွာတိုက်တဲ့ချိန်ပြန်လာဘတ်ကတ်လို့ရတယ်တိုက်တာရင်ဘက်ချင်းတောက်တတ်တယ်လေဘတ်ဆိုမိုးချိန်မှာကွာအဲ့ jealous မရှိတာလေ zero နဲ့ jealous မရှိတဲ့ခါကျတော့အဆင်ပြေတယ် jealous မတူဘူးလည်းမတောက်တတ်ဘူးလေလည်းမအောင်လေလေအောင်လည်းဇာတိဝင်ကတောက်လိုက်တာဆိုတော့လေတိတ်ကြရမရှိဘူးအဲ့တော့တော့နေတော့ငါအဲ့လိုပြန်ငါမတိုက်ဘူးအဲ့လင်းကအိုက်တိုက်တူတူပဲ तू ကလည်းအိုက်တိုက်ဆိုတော့နှစ်ယောက်သားကသူကမိမချောက်ကြီးလေပြောကြအစောကြောက်ဝင်ရင်ဝင်စားနေရလားမိမချောက်ကြီးငါတကယ်ကြည့်ပြန်ချိုးချရည်လည်းနှစ်ဆနင်ကတကြားမှာပွက်စည်းတကြားပြန်ပြန်ချာပြားရင်ငါးဘုံထဲချရည်ပြန်ဆိုကောင်လေးကခုတော့လက်စစ်တွေလည်းပေးရတယ်အရင်တည်းကကြိုက်ကြိုက်ပြန်တယ်လေကြိုက်ကြိုက်ထက်ကြိုက်ကြိုက်ရတယ်အတူတူကြိုက်ကြိုက်ဟဲ့ပေါ်လာတော့အဲ့တော့ဘယ်ပြောင်းကြည့်လိုက်ဒီဘက်ပြောင်းကြည့်လိုက်နော်ကိုလေးညွန့်နဲ့ကိုလေးညွန့်နဲ့ပါတော့အငင်းကျမနဲ့ပါအခွေမရပြိုင်နဲ့တွေ့ရတယ်မရင်ငယ်မလုံးနိုင်ဘူးကျမအခုလေးမလုံးနဲ့မရင်ငယ်မလုံးနဲ့ဒါလက်စတွေပါရတာဘာဖြစ်လို့ဘယ်လိုပဲတော့လေအမဟုတ်ပါဘူးဒါကြိုက်လို့အမလေးယောက်ျားကြီးမှလည်းဆွဆွမယ်ဒါမှမပါဘူးမလေးကျမတော့ဟဲ့ဆွဆွနေမှာမေးမသားတယ်လေကျွန်တော်ကျမတော့အဲ့မေးခွန်းကကျမတို့ထိခိုက်စော်ပါဟုတ်တယ်ယောက်ျားစင်မဝေးရမယ်လူမှမဟုတ်တာကိုယ်တိုင်ထက်မြက်နေတော့မေးမသားတယ်ပြပြလေနာမည်တော့ထက်ထက်လို့ဟုတ်တယ်ထက်ထက်သူကျမကလင်းလင်းအေးရှင်ဝင်းဝင်းတွင်တွင်ညီမဆိုတာထဲလည်းမဟုတ်ဘူးကွာအဲ့လိုတွေ့ရင်လေညီမဆိုတာကသူများကြီးကကြတော့လူသားကောင်းပြောအမေရိကန်မဟုတ်ဘူးတငယ်ချင်းပြောမလားဆိုမလားအဲ့လိုမတွေ့ရလဲကွာဘာမဖြစ်ဘူးအဲ့လိုမျိုးမတွေ့ရလို့မုံသွားတာတို့စိတ်ဝါတာတို့မရှိဘူးငါနဲ့လည်းပိုခင်တာအဲသူကငါနဲ့ပိုခင်အဲ့လိုမျိုးကြီးလည်းမရှိဟုတ်တယ်သူသွားသူမလားဖြစ်လို့မခင်တော့စိတ်ဝါမျိုးမရှိတွေ့တဲ့အချိန်မှာဒါရင်ဘက်ချင်းပေါင်းနာပြီးသားဆိုတော့ကွာတိုက်တဲ့ချိန်ပြန်လာဘတ်ကတ်လို့ရတယ်တိုက်တာအဲ့ဒါတောက်တက်တယ်လေဘတ်ဆိုမိုးချိန်မှာကွာဘယ်လိုမျိုးတောက်တက်ရည်ဒီတော့ကလားဘတ်ဆိုကတ်ကတ်သွားလို့ချောက်လိုက်တယ်ရှင်တောက်တက်ရည်မှာထိုးတာဆိုကပ်ပက်လေးဟဲ့ကပ်ပက်လေးမိုးချိန်မှကွာလားကွာအိုကေကပ်ပက်လေးထိုးတာချစ်စဲလူပြန်လေးတက်တက်ထိုးရမှာလူတွေပြန်ပြန်ဝါလေပြန်ပြန်ပြန်ရက်ရှောင်းစရတာပဲတော့တာရဲ့ပြီးပြန်တော့သူပြန်ပြောတော့ကျွန်မကြည့်ပြန်ပြန်အေးပြန်ပြောတော့ပြီးဆေးပြန်ပြန်ဒေါက်တာပြောတော့တမီးမသိဘူးသူပြန်ခက်လေးစနားမလဲအဲ့ဒါတော့ကျတော့စိတ်ပညာရမ်းကျွမ်းတော့လေအဆောင်မှာတပိုင်းပြီးသွားအဲ့ဒါပြောမင်းမကြောက်ကြီးတက်တက်တော့မင်းမကြောက်ကြီးအေးပါပြီဒီကြိမ်လားသမီးအေးတကားလုံးကြီးနေတာဆာမကလားလေဘာကောင်းပါအေကသမကလားတော့ဘာမှပြမမစကားတင်ပြီးတော့မစ်ပြန်လာလို့တာမင်းမကြောက်ကြီးတကားလုံးဒီကြိမ်လားသမီးသိပါပြီလေခေါ်လိုက်တယ်ဝေကတိရမှာအဲတက်တယ်ပဲအင်တာဗျူးပြင်မယ်နောက်ခွေကြမယ်ဆိုတဲ့ဟိုကလေကျမနော်အေးလူလူထိုင်လိုက်တယ်နော်ဒီလေဒီလူတိုင်းသားမြန်နော်ကာရိုက်တာအဲ့မှာပြက်သွားတာပဲအဲ့ jealous မရှိတာလေ zero နဲ့ jealous မရှိတဲ့ခါကျတော့အဆင်ပြေ jealous မတူပါဘူးလည်းမတောက်တတ်ဘူးလေလည်းမအောင်လေလေအောင်လည်းဇာတိဝင်ကတောက်လိုက်တာဆိုတော့လေတိတ်ကြရမရှိဘူးအဓိကတော့လေတစ်ယောက်တစ်ယောက်ကတယောက်နဲ့တယောက်ကဘာဖြစ်လဲဆိုတော့ဟိုပုံမှန်လင်းလင်းဆက်ဆံနေပုံမှန်လင်းလင်းခင်နေဆိုတော့ဟာအမတန်မှရိုးသားတယ်လေအဲ့မျိုးမကျေနပ်ဘူးပြပေါ်နေပဲအဲ့လိုမျိုးစီပြီးတော့လေထိုက်ရချစ်တဲ့နာလေးထိုက်ရထိုက်ရဆက်စားအမအမအပြုံးသားတော့လေဟမ်ဒါကဒီမှာအဲ့ထိုက်ရဆက်အပြုံးသားထောက်တို့တိုက်တာစမိုင်းတို့ကြားဘူးမှာပေါ့အအရင်ချက်ဖို့ကောင်းတယ်နော်ဟုတ်တယ်ဟဲ့တရတော်နေနော်ငါအဲ့လိုပြန်ငါမတိုက်ဘူးနော်အလင်းကအိုက်တိုက်တူတူပဲ तू ကလည်းအိုက်တိုက်ဆိုတော့နှစ်ယောက်သားကသူကမိမချောက်ကြီးလေပြောကြအဆောင်ကဝိညာဉ်ဝင်စားနေရလားမသိမိမချောက်ကြီးမိမချောက်ကြီးအဲ့လိုပြောတယ်သူမြင်မသားသူမြင်မိမသားမသားယူလိုက်ကမှယောက်ျားယူကွဲပြီးတော့ပါရုပ်ရှင်ထဲမှာတစ်ခုလက်ဖြစ်တယ်ကျမအပြူရုပ်ရှင်ထဲမှာကျမအပြူဒီနေ့အပြူရုပ်ရှင်ထဲမှာမြုပ်နေတယ်ကျမဒီနေ့အပြူဒီနေ့ပဲလားဒီနေ့အပြူလေမနေ့ကဘာဖြစ်မလဲမသိသေးဘူးလို့ကျုံမပြောပြနိုင်ဆက်လက်ခဏလို့ဒါတော်တော်လေးအသေးအမေးညာလေးပဲတွေ့ရဆိုဒီတော့ခဏလို့တွေ့ခူရတော့ငါဒီချက်ပေါ့တော့အားချက်ပေါ့တော့အရင်နော်ဂျိုးမမပါလားတွေ့ချိုးอ่ะဟုတ်တယ်မလားဂျိုးကမပါဒါပေမဲ့ဟိုဒါပေမဲ့လေဂျိုးမြင်နေရတယ်ဟဲ့နော်အရှမ်းလေဟိုဒီသူတို့ရဲ့တင်ပေးတဲ့သင်ကန်းစာရလာတဲ့အခါကျတော့သူတို့ပြောတဲ့စကားရင်နေရလားနှုတ်ဖျားလားဆိုတဲ့ဟာကြောင့်အရှမ်းသိရတယ်။သိတာရယ်သိတာရယ်ဆိုတဲ့အခါကျတော့တွေ့နာ Hi say hello ပေါ့နော် Coffee tea or beer ပေါ့လောက်ချလိုက်ပေါ့နော်။ဟာတကယ်ကြဲတော့ရင်ချစ်တယ်။ဒါပဲတော့သိသွားပြီ။ဒါပဲလေ။ဟုတ်တယ်။ဒီလိုဒါတားကျတော့ကိုရီးယားလေမတူဘူး။ပြောပြအောင်မယ်။ဟဲ့တော့ခေါ်တော့နာမည်တော့မခေါ်တော့ဘာပြပြသမီးတိပြီလားဟဲ့ရောစအဲ့လိုမျိုးအဲ့ဒါကအရန် close ဖြစ်တယ်ဟုတ်တယ်ဟဲ့တကယ်ရှိဘူးကွာလိုက်ကြာလာလာတော့အရန်လာလာတော့ဒါနဲ့အမကွာအဲ့ကြာကြောက်တယ်လေအဲ့တော့အဲ့ကြာအာဆယ်လို့
့ကွာတယ်ကြာဘွားရင်တော့လေတည်ရလေးစင်တော့ဟုတ်ဟုတ်ဆက်စီအမျက်နှာအမျက်နှာတမျိုးဆို transformation ဖြစ်နေတာပေါ့အဲ့တော့ကွာဟာငါကြည့်တယ်ပြန်ချိုးချရည်လေနှစ်ဆအဲเนี่ยตะจ๋ามันกว่าซี้ตะจ๋าเปลี่ยนเพียงจ๋าป้ายิงงาบุ้งแท้ฉายติเปียนสู่ไม่ถูกลั่นออกอ่ะอะเย็นเนาะก็ไม่ติอยู่เลยเนาะต้วยโจยเนี่ยสู่คันอ่ะแกอ่ะแล้วไปจ๋าแล้วดาสแกนแฟตตัดตัวไปคันอ่ะบามาล้นๆอ๋อประมาณว่าตื่นแล้วมาไอ้ไอ้จ๋าอ่ะตื่นไม่ตื่นไปดาเสียใหญ่อายไปเนี่ยๆลาๆๆเลคเชอร์เลคเชอร์เลคเชอร์ลาคันๆๆเนี่ยจ๋าโหกูเนี่ยจ๋าใส่ยินตะบออยู่เนี่ยแห่ดาก็ดูชื่อก็เปล่าไล่จ๋าล่ะだใบแม้ปยัตนาบาปยัตนาจ๋านอกกูอ่ะจ๋าตรุสกากูสกาผิดตัวอ่ะยังจောက်ตัวตะมิซอตะหยอกแท้เว้ยหลุนนี่ผิดตาเนี่ยเหรอเนี่ยเจ้าแท้ๆนี่ผิดเอออะทีนี้รู้สิตะมิซูโหជីไล่ได้ไอ้หลุนนี่ซู้แหมป่ะเนาะเนาะอายุไล่ได้ป่ะอายุไล่ได้ป่ะซู้ป่ะอามะเนอยู่อ่ะไม่ซู้แต่ซู้แต่กูคลีเอเงยดาลิเนาะရှမ်းရိုင်းတာပဲကားဆိုတော့နှကန်းနေပဲစိုးတက်တာအဲ့ကားမှာရှမ်းရိုင်းတာအဲ့ကားထဲမှာပြောတာပါနောက်ကားလေးစားချစ်စရာလေးတော်တော်လေး harmless လို့ပြောတော့ harmless တော်တော်ဆိုအဲ့ဒါအခုလေးမှတနေပုံပရိပတ်ကဘာပြောလဲဟမ်တော်တော်ဆိုပရိပတ်ကဘာပြောလဲကားနဲ့ကောင်းလေးတကောလုံးချွတ်ရောင်းစားခံနေရတယ်လိုင်းပေါ်မှာလေမင်းကြီးကောင်းစီချုံမင်းကြီးနှကန်းမင်းကြီးနိုင်မင်းကြီးကွာဆိုပြီးအရောက်နေကြအကုန်လုံးအကြီးလေအကြီးမှဖြစ်တာကောင်းတယ်လေအေးဟုတ်တယ်ငယ်ကောင်းလေအကြီးဆိုအပေါ်ကလေအေးအေးဟုတ်ငယ်အောက်ကလေအချင်းရမပြောပါဘူးဒါကကိုယ့်ရဲ့ privacy တွေဆိုတဲ့ခါကြတော့လေအဒီချင်းနဲ့ကမြဲချင်းမှမြဲမယ်နောက်တစ်ချက်လည်းပေါ်ရင်ပေါ်လာနိုင်တာပဲလေလူစိတ်ဆိုတာမြောင်စိတ်လိုပဲဆိုတဲ့ခါကြတော့ဒါဒါပုံတည်တော့တွက်လို့မရပါဘူးရှင်ကျမတို့ကလေအချစ်တဲ့အာသူတို့ကတော့တယောက်ပဲချင်းချင်းမှာပေါ့နော်တမီးကအားလုံးချစ်တာအားလုံးလည်းချစ်တာကိုစားပြောသူတို့ပဲအားလုံးချစ်တာကျေကိုစားတော့ပဲမထက်ပြောရလဲပုံလိုက်ကြွေးတာပုံလိုက်ကြွေးဟိုအချစ်ဆိုတာပူလောင်နေပေါ့နော်ချစ်တာတော့တယောက်တည်းချစ်နေချစ်မှာပေါ့အမေဟိုမြတ်စွာဘုရားဟောတာရဲ့မြစ်တာဆိုတာတဲ့ဟိုတတဝါအားလုံးပေါ်မှာညီတူမြတ်လူထားပါတဲ့ဆိုတော့အဲ့တော့အနန္တစัจ java လားအနန္တတတဝါအနန္တအစင်ဒီအားလုံးမြစ်တာထားအိမ်တော်ကားရိုက်ပြီးတယ်တရားရပါတော့ကောင်းလိုက်တာအနန္တအစင်ဒီတရားတော့ရိုက်မြေတိလားရှင်ဖို့တော့မလားမြစ်တာထားတယ်ပေါ့နော်ဆိုတာတို့ပါသမီးရဲ့တာတို့ပါမတကယ်တိလားရှင်ဖို့ရရတော့မှာတကားပြီးတကား director သမီးညက်ခိုင်းတာတိုးလာပြီးနောက်ကဆိုင်ရင်ဒီလားစင်တော့ပဲမင်းသမီးဆိုတော့လေလောက်ပါလောက်ပါအဲ့ဟုတ်တာကားကားကြီးတွေဘယ်နှကောင်ရိုက်တာလားရှင်သူတို့တော့မများသေးဘူးရှင်ကားကြီးသုံးကားပဲရှိပါသေးတယ်အဲ့သုံးကားတော့ထွက်သွားပြီနော်မထွက်သေးဘူးရှင်လားလားမှတကားပြပါအော်တကားကျန်သေးတော့အိုးအားကျလိုက်တာထွက်မကားကြီးမရှိသေးဘူးဟုတ်ကဲ့ရှင်အော်အဲ့ဆိုနုသေးတော့တွဲခေါ်ပါအောင်တွဲခေါ်အဲ့ဒါဆက်အတွဲတွေပဲရိုက်နေတာဟုတ်ဟဲ့အမရအကြီးကြီးရိုက်တာလားအမရအကယ်ဒမီတန်းဝင်နေပါနောက်နေ့အကယ်ဒမီယူပါဆိုဟမ်အကယ်ဒမီယူပါဆိုနောက်နေ့အမစီရပေးပါ